ဘယ်လိုမမပဲလာလာသူနဲ့အဆင်ပြေရဲ့ဆိုနေ့ထက်ငယ်လည်းငယ်နိုင်တာပဲဘာမမလဲမမဖြစ်ဖြစ်ညီမလေးဖြစ်ဖြစ်ပေါ့အဲနဲ့အဲ့လိုလို့ပါမမတယောက်ညီမလေးတယောက်ရရတယ်ပဲဟာဒါမဲ့ညီမလေးတော့မရတော့တော့ဘူးဟမ်နင်ထင်လို့ပါအဲသူကပါလေလားတက်ကြီးနေမရလားပြင်းအောင်ပြင်းသေးတယ်ပန်းနေထငယ်တော့အစင်မပြေတော့ပြေတယ်ပြေရလားပြေရပြေရလားငယ်ဆုံးမလားလှမ်းလို့လာရမှာနော်နေငယ်ဆုံးမလားအေးညီမလေးတယောက်ထက်ရှာပြီမယ်နေကျွန်တော်မရှိဘူးအရာအားလုံးပဲသူအခြေရေးရအစားအဓိကတော့အလုတ်နေရာမှာပဲမလုတ်တင်လုတ်တင်တာလေးပဲကျွန်တော်ကပြောပြပေးရပါတော့ကျွန်တော်အဲ့ဒါကိုလည်းအတင်းဆိုကြီးလိုက်ပြီးတော့ဝင်မပါပါဘူးဒါပေမဲ့အဲ့အခြေရေးတို့ပြီးရင်ဟိုအခြေရေးမှာအဓိကဝင်မပါတာကျွန်တော်ပေါင်းတင်ဆက်ဆံရေးရအစားဟိုဆုံးမလည်းပဲကျွန်တော်ဟိုဘယ်လိုမျိုးဆက်ဆံရမလဲနော်ဟိုကိုကဘာကြီးပဲဖြစ်နေပါစေလူအောက်ပြီးရင်မသေးဘူးဟိုရင်းရင်းကြိုးကြိုးဆက်ဆံရမယ်လူတိုင်းဟိုဆိုတော့အဲ့ဒါတော့အမြင်ဆုံးပါတယ်အခြေရေးကတော့အုံနောက်ရှိရလေနော်သူမှအုံနောက်ရှိရကျွန်တော်ညီမနှစ်ယောက်စလုံးပဲကျွန်တော်အခြေအမှဆိုကျွန်တော်ပြောသင့်သလောက်ပဲဒါဒီလိုရှိရဒီလိုရှိဒါပဲပြီးွားပြီကြိုက်တာလုံးနေမအောင်နေဟိုယူကျင်တဲ့သူယူဟိုကိုဖြစ်ကိုခံကိုသာဆန်ပဲကျွန်တော်ဒါပဲကျွန်တော်လာပြီးတော့ဟိုဟာလာမလုံနဲ့အချိန်ကြာမှာဟိုမင်းတို့ကဟိုအကိုကဘာဖြစ်လို့ဟိုပေးစားလို့မပေးစားလို့ဆိုစကားမပြောနဲ့ကျွန်တော်ကတော့တတ်တာပဲကျွန်တော်အဲ့လိုမျိုးဆိုတကယ်လို့ကိုညီမတွေ့တဲ့လူကအစင်မကြီးတာတိကျနေတော့ဘယ်နေနေအားနေတယ်ကျွန်တော်နေတယ်နေတယ်လုံးလေဒါပဲလုံးလုံးเสียချင်နေပါဘူးမဟုတ်ဘူးပြောเสียချင်ရတော့ပြောပါဘောဒီလိုတော့ရှိရယ်เนาะဒါကဒီလိုရှိရယ်เนาะဘာလို့ဆိုကျွန်တော်ယောက်ျားလေးချင်းညားတယ်ယောက်ျားလေးဘက်ကိုကျွန်တော်နားလဲတယ်ယောက်ျားလေးဆိုတဲ့အမျိုးကလည်းတတ်တတ်လွစားတယ်ကြားမဟုတ်ဘူးနားလဲတယ်မိန်းကလေးတစ်ဖက်ကမှလည်းကိုညမဖြစ်နေရတယ်နားလဲအဲ့တော့ဒီလိုတော့ရှိရယ်เนาะဘာလို့ဆိုကိုယ်ရင်းနဲ့လိန်မာအရင်ကောင်းပြီးတော့လိန်မာနေတဲ့တတ်တတ်လွကြီးစားနေတယ်သူမဟုတ်ဘူးကျွန်တော်လည်းဆိုတော့ဒါပွင့်နေပြောတာလीဆိုတော့ကျွန်တော်ဟိုအရင်တော့ဟိုငငယ်တော့ဆိုလွန်ခဲ့10နှစ်ကျော်တော့တွဲခဲ့ဟိုအိတ်စီဆိုကျွန်တော်ပြောတယ်နေဝစ်လယ်လိမ့်မယ်နော်နေဝစ်လယ်လိမ့်မယ်ဆိုတော့အေးဝစ်လယ်လေးငါညီမကြီးငါဘလို့တိမာလဲသူတို့ပဲသူတို့အုံနောက်ရှိရသူတို့နဲ့ဗာဆိုင်တယ်သိရမလားအခုလည်းအဲ့လိုပဲအခြေအမှကိုဟာဖြစ်တယ်ဆိုရင်ကိုဆန်ကိုဟာမဖြစ်ရင်တော့ကိုဟာကိုအဲ့ရအောင်ကိုအပြစ်ကိုကိုဟာကိုခံယူပဲဒါပဲဆိုတော့ဘာမှမဟုတ်တားပနေစားကျွန်တော်နေတိုင်းစားတယ်အသားဟင်းမပါဘူးပရိုတင်းလိုတယ်လေဂျင်းနေစော့နေပရိုတင်းလိုတယ်မစားဘူးတတ်တတ်လို့မစားဘူးကျွန်တော်ကမွေးနေ့တောင်မစားဘူးအရာရာတိုင်းဟိုဒီလိုအုံနောက်နဲ့စဉ်းစားလိုက်တယ်လူတွေကအုံနောက်မှာကောင်းတာမကောင်းတာဆိုတာခွဲခြားတတ်တယ်တချို့ကမကောင်းတာမှန်းသိရဲ့တိနဲ့လှုပ်တဲ့သူလည်းရှိရဲ့မကောင်းလို့ဆိုပြီးတော့ရက်လိုက်တဲ့သူလည်းရှိရဲ့ပဲဒီနဲ့အဲ့လိုပဲဟိုကောင်းတာလားမကောင်းတာလားခွဲခြားဆုံးဖြတ်ပြီးမှတခါတနေကြရင်တော့မကောင်းတာယူမကောင်းမှန်းတိတိရနဲ့လုံနေတာမျိုးလည်းရှိရဲ့ဒါပေမဲ့ဟိုဒါကိုကရက်တက်နိုင်အောင်ပါဘောမကောင်းမှန်းတော့တင်အဲ့လိုမျိုးတော့စိတ်ထားပါတယ်အဲ့တော့လေရောင်းမှရောင်းနေပါလေဆိုရင်တော့ကိုကတော့ပြန်ပြီးစီကန်းနေသတ်မှတ်ထားတယ်မရှိအဲ့လိုမရှိဘူးဟိုတစ်ခါကလည်းဖြေဘူးပဲရရဘလို့မမပဲလာလာသူနဲ့အဆင်ပြေရဲ့ဆိုနေထငယ်လည်းငယ်နိုင်တာပဲဘာမမလဲမမဖြစ်ဖြစ်ညီမလေးဖြစ်ဖြစ်ပေါ့အဲ့အဲ့လိုလို့ပါကိုကမမတယောက်ညီမလေးတယောက်ကြားတယ်ဟာမဟုတ်လေတော့ဒါမဲ့ညီမလေးတော့မရတော့တော့ဘူးဟမ်နင်ထင်လို့ပါအဲသူ့ထင်တာလည်းပဲနည်းတော့ကြီးလိုက်ပါလေလားလည်းကြီးလိုက်ပါလားတက်ကြီးနေဟမ်မရတော့ပြင်းအောင်ပြင်းသေးတယ်အခုညီမလေးကမရှိအောင်ပန်နီနဲ့ကိုကားမျက်စာနေကိုနှစ်กว่าလေကိုပန်နီထငယ်ကောင်ပါလေရှားမယ်လို့ထင်လို့လားဟမ်ရလေစင်းစရာနဲ့တော့ထုတ်ပြလိုက်ဦးအဲအဲဘောလုံးမှာစင်းစရာချေးရည်လို့ပြောချောက်ဆိုကျွန်တော်တယောက်ဒီနေ့ပြောပြနေနေတာကျွန်တော်အကုန်သိတယ်ကျန်တယောက်အကုန်သိတယ်အကုန်သိတယ်သူဘသူနဲ့ဟွာဖြစ်နေကျွန်တော်သူမမဟုတ်ကျွန်တော်ညီမအလက်ကြောင့်လဲကျွန်တော်အကုန်သိတယ်ကျွန်တော်အခုနပြောသလို guide လောက်ပဲကျွန်တော်လိုတဲ့စကားလောက်ပဲပြောတယ်အပေါ်ရီမပြောဘူးအဲ့လိုမျိုးအေးအဲ့ဒါမှစိတ်ဆက်တိုးရဆိုလို့ရှင်အေးအရှိမကြောက်ကြီးနော်မသွားနဲ့အေးသွားရအေးတတာပေါ့ပြီးပြီပေါ့ဒါပဲလေဟုတ်တယ်မလားဒါပဲပြောလိုက်လိုက်ဆွဲမနေတော့ဘူးလေအဲ့ဒါလေတိတ်လာပေါ်ကြီးခုခုလေးတော့ခဏလေးလက်ကမလောက်တော့ဘူးဒီလိုသူစိတ်လက်စွတ်ပါကြောင်းနေဒီလိုအမ်မများတယ်ပေါ့မကြီးနိုင်လောက်အောင်များနေပေါ့ဟုတ်တယ်အမ်ပေါ့နော်နော်အဲ့လိုလေးပေါ့လူထင်ကြည့်အောင်ပြောပေးရှင်းကြည့်အောင်ပြောအဲ့
ဲ့လိုပြောမမလေးရောညီမလေးရောအဲပြိတ္တကြီးပါတော့ပြိတ္တကြီးရောပန်ဒီရောမမနဲ့ညီမလေးဆိုနည်းနည်းဘယ်ဟာလဲဆိုပို့ပို့နဲ့ပို့ပြီးတော့အဆင်ပြေလို့ထင်အကုန်ပြေတယ်အကုန်ပြေတယ်ပန်နေထငယ်တော့အဆင်မပြေတော့ပြေတယ်ပြေရလားပြေရဲ့ပြေရဲ့လားငယ်ဆုံးမလားလှမ်းလို့လိုက်ရမှာနော်နင်းငယ်ဆုံးမလားအေးညီမလေးတယောက်ထက်ရှာပြီမယ်နင်းလက်ချင်းသွားရလားအဲ့ဆိုသူနဲ့ပေါင်းလိုက်တော့မယ်လေနှစ်ယောက်ပေါင်းမျိုးအပြီးပါအဲထင်လို့ပါမဟုတ်ဘူးဒါပဲကျွန်တော်တို့ဒါကျွန်တော်ဒါအခုဒါရင်းချက်လာတဲ့အွေရောက်လာလို့ကျွန်တော်တို့သူ့ရင်တော့ဆိုဟာဘယ်ပြောကောင်းမလဲငယ်ငယ်ကုံဆိုတဲ့အရာမှာလေဘယ်ပြောကောင်းမလဲနော်ခဏလေးသူအခုဒီသူ့အသက်30ပုံဓာတ်ပုံရိုက်ထားပြီးရင်ပန်ဒီအသက်30ကြာရင်ဒီလိုဟမ်မဖြစ်နိုင်တာဖြစ်ချက်အကြောင်းမရှိခိုင်ကုန်သူပို့ပြီးတော့ဟိုကဖြစ်မလဲဆိုတာစဉ်းစားလိုက်အခုကတော့ဒါကျွန်တော်တို့စိတ်နှမ်းတော်နဲ့အတူကျွန်တော်တို့ပြီးမြို့တကြံကြိုဇေယောင်းပွဲတော့ကျွန်တော်ရောက်ရှိနေတာဖြစ်ပါတယ်အဒီ promotion ကာလာလေးကကျွန်တော်တို့ဒီအခု March 23ကနေပြီးတော့28ရက်နေ့ထိကျွန်တော်တို့5ရက်တိုင်တိုင်ကျင်းပပြုလုပ်နေတာဖြစ်ပါတယ်အဒီ promotion ကာလာဒီ5ရက်မှာကျွန်တော်တို့စိန်တယ်ဝယ်ယူတဲ့ customer တွေကိုကျွန်တော်တို့က20% discount ထိပေးပြီးတော့ကျွန်တော်တို့အလဲဆိုလို့ရှိရင်လည်းကျွန်တော်တို့0%နဲ့ကျွန်တော်တို့လုပ်ပေးနေတာပဲဖြစ်ပါတယ်ခင်ဗျာအာနှစ်ထပ်ကွမ်းကန်တူကွင်းအနေနဲ့ကြတော့ဘလာမပါကန်ဆယ်မဲ့ကြီးလည်းဖောက်ပြီးသွားမှာငါသိန်းဘိုးနဲ့အထက်ဝယ်ယူရတဲ့အတိုင်းကိုသိန်း900တန်ကူပွန်ကန်ဆယ်မဲ့ကြီးလည်းပေးသွားမှာပါဟုတ်တယ်ကူပွန်တစ်စောင်ပေးသွားမှာပေါ့နော်အဲ့ဒီဟာအဲ့ဒီကန်ဆယ်မဲ့ကကျွန်တော်နောက်လာမှာပြုလုပ်မဲ့ဒါကန်ဆယ်မဲ့ဟိုနိုင်တဲ့ပွဲမှာကျွန်တော်ထည့်ပြီးတော့ဟိုရွေးပေးမှာပေါ့နော်ချက်ချင်းပေါက်ချက်ချင်းယူဖြစ်ပါတယ်ခင်ဗျာ